မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်တွင်သမရယုံပြောရေးဆိုခွင့်ရှိသူအဖြစ်ဆောင်ရွက်ခဲ့တဲ့ညွန်ကြားရေးမှူးချုပ်ငိတ်ဦးစော်ထေးရဲ့နာရေးကိုယနေ့မေလ24ရက်နေ့လယ်ပိုင်းကနေပြီးတော့ကရင်တထောင်စေယုံကြီးတွင်တရဏဂုံတင်ခဲ့ကြောင်းသိရပါတယ်။မေ23ရက်နေ့ပိုင်းကနှလုံးရောဂါကြောင့်ကွယ်လွန်ခဲ့တဲ့အတိုင်းပင်ခံယုံညွန်ကြားရေးမှူးချုပ်ငိတ်ဦးစော်ထေးရဲ့ရုပ်ကလပ်အားနေပြီးတော့ကွေ့ကြီးတုတ်တန်၌ခုသွင်းတကြုံမီဖြစ်ကြောင်းသိရပါတယ်။တမ်ရော်ရင်ဘုံမှုအစင်အထိတာဝန်ထမ်းဆောင်ခဲ့ပူပြီးအရက်ဖတ်ဝင်ကြီးဌာနသို့ပြောင်းရွှေ့လာသူဦးစော်တေဟာတမရငိမ့်ဦးသိန်းစိန်အစိုးရလက်ထက်တွင်တမရယုံညွှန်ကြားရေးမှူးအဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီး NLD အစိုးရဘက်တွင်လည်းတမရယုံပြောရေးဆိုခွင့်ရှိသူအတိုင်းမင်ငန်းယုံညွှန်ကြားရေးမှူးချုပ်တာဝန်များကိုထမ်းဆောင်ခဲ့ကြောင်းသိရပါတယ်။ယနေ့မေ24ရက်တွင်ပြုလုပ်တဲ့ဦးစော်တေရဲ့နာရေးသို့ DSA အပတ်စဉ်တူတငယ်ချင်းများဝင်ကြီးဌာနများမှလှုပ်ဖော်ကိုင်းဖက်များလည်းလာရောက်ခဲ့ကြကြောင်းသိရပါတယ်။